อารมณ์เป็นไงบ้าง Microsoft Office 2010 Lesson 2อันนี้เนี่ยดี Microsoft Office เยอะตรงดีตัวเยอะกริยาดีกว่าเนาะตัวเยอะทูลดีกว่าเปลี่ยนแปลงตัวบ้างพี่บ้านเนี่ย Lesson 1มาเนี่ย Microsoft Office Word กูจะโน้ตบลูวินเดลิสรักกูเปลี่ยนแปลงบีพีเดตจะมูดี Lesson 2มาเนี่ยจะโน้ตคู่ดีลิมิว Microsoft Office กูพูดไล่บีสุราเนี่ยจะโน้ตก็ทีอาก็เนาะจรเราสายบาดิเนาะเยแม่เนียบ่สายยั่วบ่เนาะสายยั่วဟုတ်ပြီဆိုတော့ဒီအแทမှာကျွန်တော်တို့ editing tool တွေရှိတယ်เนาะပြုတ်ပြင်ထိန်းသိမ်းတဲ့ဒီเนาะကရိယာတွေရှိပါတယ်အဲ့တော့ဒီ find home insert page layout referenceMailing, review, view, ဆိုပြီးတော့မှဒီ PDF ဆိုပြီးတော့မှဒီ tab တွေရှိတယ် tab ဒီ home tab ဒါက home tab ပေါ့နော်ဒီ ribbon ဒါကိုကျတော့ ribbon bar လို့ခေါ်ပါတယ်ဒါ ribbon bar နော် ribbon bar ဖြစ်ပါတယ်ဆိုတော့ဒါ ribbon tab ပေါ့နော် home ribbon tab ပေါ့နော်ဆိုတော့ဒီ home tab မှာဒီ ribbon မှာကျွန်တော်သူ့ရဲ့အုပ်စုလိုက်ရှိပါတယ်ဒီမှာ clipboard ဒီမှာ groupဒါကို group ဖြစ်ပါတယ် clipboard group ပေါ့နော်ဒါ font group font တွေကိုပြင်ချင်နေဆိုရင်နော် font တွေရေးသားပြင်ဆင်တဲ့ခါမှာတုံးပါတယ်ဒါ paragraph နော် subbyte တွေကိုနော်ပြင်ဆင်ပြုတ်ပြင်တဲ့နေရာမှာတုံးပါတယ်ဒါ style ပေါ့နော်သူရဲ့ဒီစာသားပုံစံတွေကိုပြောင်းလဲတဲ့ခါ automatic ပေါ့နော်ဒါပါပြီးသားစာသား style ဖြစ်ပါတယ်ဒီမှာဒါ editing groupဆိုတော့ဒီအကန့်အကန့်လို့လုပ်ထားပြည့်ရဲ့ဒီတကန့်ဟာဆိုရှင်တောင်း group လို့ခေါ်ပါတယ်အဲဒီမှာလဲဒီတကန့်ကို group တခုပေါ့နော်ဒါ style group ဒါ paragraph group ပေါ့နော်ဒါ font group ပေါ့နော်ဒီမှာ clipboard ဒါ clipboard group ဟုတ်ပြီဒီ home မှာကျတော့ home ရဲ့ clipboard group မှာဘာတွေပါလဲဆိုတော့ page เนาะတကူယူပြီးတော့မှပြန်ပြီးမှเนี่ยฉะท่าได้ดิคลุกนี่ရှိတယ်เนาะဒီ font group မှာကတော့ဒီမှာဒါ font size เนาะ font ပုံစံရွေးတဲ့ and အကွက်ရှိတယ်ဟောစာသားတွေကိုဘိုးတင်တာပေါ့เนาะဒီအမေးရောင်ချေတာနေအဆောင်လုပ်တာနေ underline တားတာနေ font size เนาะစာလုံးအရွယ်စားအကြီးအသေးပါပါတယ်ဘယ်လိုရှိရင်ဒီ color ဆိုးတာပေါ့เนาะအယောင်ဆိုးတာတို့เนาะအမှန်တရားပြူတာတို့เนาะဒီမှာ super graph မှာဆိုလို့ရှိရင်ဘေးကိုညီမလားအလေးညီမလားညာဘက်ညီမလားနှစ်ဖက်စလုံးညီမလားဆိုတာ၄ရှိတယ်သူကနံပါတ်တက်တဲ့ဟောနေရှိတယ်ဟုတ်ပြီဒီမှာဒီအယောင်ဆိုးတာပေါ့နော်ဒီ group ဟောဒီသူရဲ့ဇယားတွေကိုဆိုရင်ဒီအယောင်ဆိုးတာတွေပါတယ်ဟုတ်ပြီဒီမှာက file ရှာတဲ့ဟောကိုရှာခြင်းတဲ့စလုံးတွေရှာတာရှိတယ်အနစာထူးစလုံးအစာထူးရဲ့ကြိယာတွေရှိတယ်ဟုတ်ပြီနော်ဒါ home tab မှာအဲ့တော့ကျွန်တော်တို့အတုံးများတာကတော့ဒီ home tab ပေါ့နော် home tab ပြီးလို့ရှိရင် insert tab ဒီ insert tab မှာကျတော့ထည့်တာပေါ့နော် cover blank page နော်ဒီစရားတွေထည့်တဲ့ပုံတွေနော် clip art တွေဒါတွေထည့်လို့ရတယ်ဒါ camera တွေတပ်ပုံတွေရိုက်ထည့်လို့ရတယ်ဒါစရားတွေနော်ဒီ chart တွေထည့်လို့ရတယ်ပြီးလို့ရှိရင်ဒါ link ဆိုlink group ဒါလည်းအတူတူပဲနော် group တစ်ခုခုစီလောက်ထားပြပါတယ်မှာက link group link မှာဆက်အဲ check set ထားလို့ရတဲ့ group ပေါ့နော်ဒါက header footer အဲဒါ page number နော်စာမျက်နှာတို့ဒါ text box နော်ဒါတွေရှိပါတယ် word art ပေါ့နော်ဒါ equation တို့ symbol တို့ထည့်လို့ရတယ်ဒါ page layout tab မှာ page layout tab မှာ page layout tab မှာကျွန်တော်တို့ကတော့ margin ချိန်တာရှိတယ်နော် site ကတောင်းလိုက်လားအလျားလိုက်လားနော် color column နော်ရှိတယ်ဒါအယောင်ဆိုးတာတွေရှိတယ်ဒါတွေကနောက်ပိုင်းနောက်တင်ခန်းစာတွေမှာနော်ဒါတုံးသွားမှာဖြစ်ပါတယ်ဒါ reference tab နော်ဒါ mailing tab ဒါ review ဒါ view tab ပေါ့နော် view ကတော့အာပေးတန်းနဲ့ကြည့်မလားပေးတန်းပါတာကြည့်မလားမပါတာကြည့်မလား grid line တွေနဲ့ကြည့်မလားအဲ့လိုမျိုးပေါ့နော် grid ဒါ grid ဟောပြီးဒီမှာလဲ document view showzoom window เนี่ย macro ဆိုရှိတယ်ဟုတ်ပြီ
ตาเรา PDF เนาะดา PDF ไฟล์ตวินทาลงปะเนาะเอาไปสรุปดาแท็บที่ไฟล์มาจ้ะเราจรเราเซฟตั้งฉินเนี่ยคำมาตรงเนี่ยน้องถ้าอมีมาดูได้อมีเนี่ยถ้าพี่เรามาตั้งฉินเนี่ยส่วนดีเซฟเอสเนี่ยตรงเนี่ยเอามีปะเนาะ open ไฟล์พูนนักไปดาพี่เราเชนดามาจ้าดีมีกับปะเนาะตรงเลยเดี๋ยวฮะน้องเดี๋ยวมีไฟล์นี้สิบาร์เนี่ยအဲ့တော့ဒီအောက်မှာကဒီမှာ page number ပေါ့နော်ဒါက page 1ပေါ့နော်ဒီစာမျက်နှာတရက်ပေါ့နော်ပထမတရက်ပေါ့အရွက် number number 1ပေါ့နော်ဒါပထမစာမျက်နှာအဲပြီးလို့ရှိရင်ဒါတကယ်လို့ဒီမှာစာမျက်နှာအခုတရားဆိုရင်ဒီမှာအခုတရားဆိုတာဒီမှာပြမယ်ဟုတ်ပြီဒီမှာကကိုရိုက်လိုက်တဲ့ word ပေါ့နော်စလုံးအရေးအတွက်ပြမှာဒီမှာဖြစ်ပါတယ်ဟုတ်ပြီဒီဘက်မှာကျတော့အဲဒါခြုံတာပေါ့နော်ဒါခြုံတာဒါကချဲတာဒါတော့စာရွက်တဲ့အများကြီးဆိုလို့ရှိရင်ဒါအောက်ကိုဆွေးဆွေးချပြီးလို့မှကြည့်တာပေါ့နော်ဟုတ်ပြီဆွေးတော့ဒီထိုးတွေကိုတုံးပြီးတော့မှကျွန်တော်တို့ကအကူလူချင်တဲ့စာတွေကိုစာရှိစာရိုက်တွေကိုလောက်တော့မှဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်